ဒီကနေ့အတွက်သတင်းချင်းချက်ကိုတင်ပြပါမယ်။နေဆက်လုံခြုံရေးနဲ့ပတ်သက်လို့ American သမ္မတ Donald Trump အဆိုပြုထားတဲ့အချက်တွေပါတဲ့ဥပဒေချမ်းကိုအထက်လွှတ်တော်မှာမဲခွဲဆုံးဖြတ်ဖို့ရှိနေချိန်မှာ Democrat လွှတ်တော်ကောင်ဆောင်တွေကတော့လက်ခံစရာအကြောင်းမရှိဘူးလို့ပြောပါတယ်။ American ကိုအရွယ်မရောက်ခင်မိဘတွေနဲ့အတူတရားမဝင်ရောက်လာသူတိုင်းနဲ့ချီကို၃နှစ်နေရပြန်မပို့ပဲအကာအကွယ်ပေးထားမဲ့အစီအစဉ်အပြင်အကြမ်းဖက်မှုတဘာဝဘေးဒဏ်တို့ကြောင့်ထွက်ပြေးခိုလုံလာသူတွေကိုအကာအကွယ်ပေးထားတဲ့တက်တန်းတိုးပေးမဲ့အစီအစဉ်တွေကိုသမ္မတကကန့်လန့်ထားပြီးတော့အပြန်အလှန်ဖြစ်သူစောက်ချင်တဲ့မက္ဆီကိုနယ်စပ်တိုင်းစောက်နိုင်မှုဒေါ်လာ 5.8 ဘီလီယံပေးဖို့လွှတ်တော်ကိုသမ္မတကတောင်းဆိုထားပါတယ်။တူရကီနိုင်ငံအနေနဲ့ကတ်လူမျိုးတွေထိန်းချုပ်ထားတဲ့ဆီးရီးယားနိုင်ငံမန်ဘစ်မြို့လုံခြုံရေးကိုတာဝန်ယူဖို့အစဉ်သင့်မယ်လို့တူရကီသမ္မတရစ်ဆပ်တာရစ်အာဒူဝန်ကတနင်္ဂနွေနေ့ကပြောလိုက်ပါတယ်။ Islamic အစိုးရ IS အဖွဲ့တွေကမန်ဘစ်မြို့ကိုတိုက်ခိုက်ခဲ့လို့ American စစ်တပ်မှတာဝန်ထမ်းဆောင်နေတဲ့သူ3ဦးအပါအဝင်19ယောက်သေဆုံးပြီးရပိုင်းအကြာမှာပဲတူရကီသမ္မတအာဒူဝန်နဲ့ American သမ္မတ Donald Trump တို့ဖုန်းနဲ့စကားပြောခဲ့တယ်လို့တူရကီသမ္မတရုံးကပြောပါတယ်။ Bangladesh နိုင်ငံကိုရောက်ရှိနေတဲ့ကုလသမဂ္ဂရဲ့လူခွင့်ရေးဆိုင်ရာအထူးကိုယ်စားလှယ်ရန်ဟီလီကဒီကနေ့နေ့လယ်ပိုင်းမှာမြန်မာနိုင်ငံနဲ့ Bangladesh နဲ့နိုင်ငံနယ်စပ်နယ်နိမိတ်မြင်းကြား Zero Line ဆုံမှာခိုးလုံနေထိုင်နေတဲ့ Rohingya ဒုက္ခသည်တွေနဲ့တွေ့ဆုံခဲ့ပါတယ်။နိုင်ငံဝလောက်ဒုက္ခသည်တွေနဲ့တွေ့ဆုံစကားပြောခဲ့ပြီးတော့ဒုက္ခသည်တွေလက်ရှိကြုံနေရတဲ့အခက်အခဲတွေရခိုင်မှာကြုံရတဲ့လူခွင့်ရေးချိုးဖောက်ခံရမှုတွေအတွက်ရန်ဟီလီကကုလသမဂ္ဂကိုအလေးနက်ထားအစီရင်ခံတင်ပြပေးမယ်လို့ကတိပေးခဲ့တဲ့အကြောင်းကိုကိုယ်တိုင်တွေ့ဆုံခဲ့တဲ့ဒုက္ခသည်တူဦးက VOA ကိုပြောပါတယ်။သတင်းချင်းချုပ်ကိုတင်ပြပေးခဲ့တာပါရှင်။